ဒီကနေ့1360ခုနှစ်တော်သလင်းလာပြီကျော်9ရက်1998ခုနှစ်စက်တင်ဘာလ12ရက်စနေနေ့ဒီနေ့မှာမောင်မိုးအောင်ဝင်းကမွေးနေ့မင်္ဂလာကုသိုလ်တော်ဖြစ်ဖြစ်အာယုံစွမ်းနေစွမ်းညနေဖြောရမကတနေ့တာလူရန်နဲ့မိခင်တော်ဆန်းရင်နဲ့အကိုပုံမှုအောင်ခွင်းဥရောကိုမှုထားပြီးလူရန်နဲ့ဒါနကုသိုလ်ဒီမိုးအောင်ဝင်လှူလို့ရှိရင်တော့သတိထားရတယ်ဘာလို့လဲလို့ဆိုတော့သူစေတနာသူတရာတရားကချမ်းမြေ့ရိတ်တာမှာပဲตราปอกศีรณาปอกไอ้ลูกเพียงเนี่ยตุมีเกงก็ตะคาเตยามิมิรุเนี่ยสัตเตตุมุลูกโบตินเลยอได้เจ้ามวยนี่กุตุภีหลูบากวยสวยตะบี้จนว่าช้ําเยไปหลูจินมาเลยสู้พี่รอไอ้ดลูกตัวหลูได้ปกโกตัวหลูได้หลูได้ช้ําเยไปသူရဲ့တတ္တာသူရဲ့စေတနာချမ်းမြေ့ရိတ်တာပေါ်မှာပဲကြာရောက်တာဖြစ်တော့သူတတ္တာစေတနာအင်းအားကောင်းတာနဲ့အမြသူရဲ့ကုသိုလ်တွေအကျိုးများရအောင်ချမ်းမြေ့တန်ခါချမ်းမြေ့သီလရှင်ချမ်းမြေ့အမျိုးသားအမျိုးသမီးယောဂီများကလည်းပိုးပြီးတော့ဝိပဿနာတရားကိုကြိုးစားအထောက်ဖို့လိုတယ်ပိုးပြီးတော့သီလသမာဓိပညာတရားတွေကျင့်ကြံပွားများအထောက်ဖို့လိုတယ်အဲဒါလိုအထောက်ခြင်းအားဖြင့်မိမိတို့ဘက်ကကိုယ်ခံကောင်းထားတော့သူဘက်ကဘလောက်ကြီးမာတဲ့အာကောင်းတဲ့သရာမြတ်စေတနာမြတ်ပြည့်ပြည့်မိမိတို့တော့ကိုတို့ကမစူးနိုင်မိမိတို့ခံနိုင်ရှိတယ်သူရဲ့သရာစေတနာမှလည်းပဲမိမိတို့ကသီလသမာဓိပညာကြိုးစားအထုံနေတာနဲ့အမြသူရဲ့သရာစေရနာမှာလည်းပဲအကျိုးတရားပို့ပို့ပြီးတော့ပို့မှုများပြန်တယ်မြေဩဇာကောင်းလေးစိုက်ပြိုးတဲ့မျိုးစိတ်ကဖွံ့ဖြိုးကြီးမားတဲ့အသီးပင်ရလေဒါကြောင့်မလို့မျိုးစိတ်ကတော့အောင်မြင်နေပြီဖြစ်တဲ့အတွက်မြေဩဇာကောင်းမှုလိုနေတော့မိမိတို့ကမြေဩဇာအမြဲတစေကောင်းနေအောင်မြေဩဇာတွေဖြည့်ဖြည့်ပေးဖို့လိုတယ်သီလသမာဓိပညာမြေဩဇာတွေဒါကြောင့်သတိထားရအာယုံရောနေအာယုံစွာရောနေစွာရောညနေဖြောရမကာရောသုံးမျိုးလုံးလှူဒါန်းနေဓမ္မတစ်ပါးလည်းပဲလေတာနိုင်ငံသားသားဆောင်အား9000ကျပ်ရေမိယမငွေအား1000ကျပ်စေပရိသာအား1000ကျပ်ယင်လူယမငွေအား1000ကျပ်ဘဲကူချမ်းမြေရိတ်သားအား9000ကျပ်မြေလူဖြစ်ဖြစ်9000ကျပ်ထိုမှတပါလည်းပဲဆရာတော်ဤနဝကမ္မအား3000ကျပ်မလိုင်းဇေရနဲ့ဥဇဝနာရိနဝကမ္မ1000ကျပ်စီကျန်တန်ကတော့12ပါးရိနဝကမ္မ900ကျပ်စီရှင်သာမဏေ5ပါးရိနဝကမ္မ200ကျပ်စီသီလရှင်5ပါးတို့အလည်းပဲ200ကျပ်စီတို့ကိုလည်းပဲလှူဒါန်းရတယ်တဲ့ဒီကနေ့ပြရတဲ့ဒီဒါနကောင်းမှုအစုစုဆောက်တည်ရတဲ့သီလကောင်းမှုအစုစုနာကြရတဲ့ဓမ္မသောနာကောင်းမှုအစုစုပွားများရတဲ့ဘာဝနာကောင်းမှုအစုစုအကြောင်းထောက်ပံ့ပြုလို့ဆင်းရဲငြိမ်းချမ်းတတိပဋ္ဌာန်အကျင့်ကောင်းအကျင့်မှန်နေကျင့်ကြံပွားများအထောက်နိုင်ရပါလို့ဤကျင့်ကြံပွားများအထောက်နိုင်တဲ့အတိုင်းလဲ
ဆင်းရဲညစ်ရန်နိဗ္ဗာန်ကိုလျှင်မြန်စွာမျက်မှောက်ပြုရပါလို့ဤလို့ရည်ရွယ်ချက်ဥဒေချက်ထားပြီးတော့လူတန်းရသည်ဒါနင်းစာတန္တရာခီလံမပင်မမဲ့ရှင်လံជីတာလျှောက်ဖို့ရာနှင့်တန္တရာလွတ်လန်းရည်မျောမှန်း၍လူတန်းသမှုဒါနပြုအပ်ခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံជីវာချမ်းသာကြောင့်ကောင်းမြတ်သောမင်္ဂလာပါပေသည်ဒါနပြုရတာဟာជីវာချင်းချမ်းသာခြင်းရဲ့အကြောင်းပဲတဲ့ဘေကံလူတန်းစွန့်ကြဲရအဲ့ဒါလို့လူတန်းတော့မှလည်းပဲတန္တရာခီလံမပင်မပန်းသွားနိုင်မှုလူတန်းချင်းတန္တရာဝတ်စခန်းကလွတ်လန်းကိုရည်မှန်းပြီးလှူဒန်းခြင်းလို့နှမျိုးမှာတန္တရာဝတ်စခန်းကလွတ်လန်းကိုရည်မှန်းပြီးတော့လှူဒန်းလို့ရှိရဲ့တန္တရာထဲမှာမပင်မပန်းချမ်းချမ်းသာသာသွားခြင်းဆိုရဲအကျိုးပါတစ်ခါတည်းရတယ်အဲ့ဒါလို့ချမ်းချမ်းသာသာပြည့်ပြည့်စုံစုံဖြစ်တဲ့အခါမှာမိမိစိတ်ကတန္တရာဝတ်ကလွတ်မြောက်ရာလန်းကိုကြိုးပမ်းအားထုတ်ဖို့ဆန္ဒဖြစ်ပေါ်တယ်ကုသိုလ်ပြုစဉ်ကအဲ့ဒီရည်ရွယ်ချက်နဲ့ကုသိုလ်ပြုခဲ့လို့ဆန္ဒဖြစ်ပေါ်တော့အဲ့ဒီဆန္ဒဖြစ်ပေါ်တဲ့အတိုင်းပဲတန်စကတန္တရာဝုဇခန်းကလွတ်လန်းဖြစ်တဲ့တတိပဋ္ဌာန်အကျင့်မှမဲ့ခင်ရှစ်တန်လန်းကိုကျင့်ကြံပွားများကြားကြိုးစားအားထုတ်ဖြစ်တယ်အဲ့ဒါလိုအားထုတ်ပြပြီးဆိုလို့ချင်းတဖြည်းဖြည်းတဖြည်းဖြည်းတန္တရာဝုကလွတ်မြောက်ရဲ့ပြတ်သူနီးသွားသည်တကယ်လို့တန္တရာဝုဇခန်းကလွတ်လန်းမရောက်သေးတော့လည်းပဲအ ਨੇ ဆုံးအဖြစ်တန္တရာထဲမှာပြည့်ပြည့်စုံစုံချမ်းချမ်းသာသာနဲ့မပင်မပန်းချမ်းချမ်းသာသာနဲ့နေနိုင်ထိုင်နိုင်သွားနိုင်လာနိုင်နေဆိုရင်ပဲအကျိုးကြီးမားလာပြီအဲ့ဒါလောက်နဲ့ကိုပဲဒါနဟာပြုတိုင်နေပြီအခုတော့ဒီလောက်တင်မကပဲနဲ့မိမိစိတ်ကဥတည်ချက်ဤမှန်းချက်ထားတဲ့အတိုင်းသန္ဓရာဝကလွတ်ရာနိဗ္ဗာန်ကိုလည်းပဲဖြောင်းဖြောင်းတန်တန်ရောက်နိုင်စေတယ်ဆိုတဲ့အကျိုးတရားပဲရနိုင်မပေးလူကမွဲပြားကြလူမပေါ်ကြွယ်သည်ဒါနမပြုဘူးဆိုလို့ရှိရင်တော့ဘယ်အခါဖြစ်ဖြစ်ဘယ်ဘဝမှာပဲဖြစ်ဖြစ်ပစ္စည်းဥစ္စာမပြည့်မစုံမဲနဲ့စင်စင်ရဲရဲမွဲ့မွဲ့တည်တည်နဲ့ပဲဒီလိုပဲနေရတာပဲတဲ့။ဘာကြောင့်လဲဆိုတော့အကြောင်းမရှိတော့အကျိုးမရှိဘူးပေါ့။စွန့်ကြဲခြင်းပေးကမ်းခြင်းလှူဒန်းခြင်းဆိုတဲ့အကြောင်းရှိလာတဲ့အခါကျတော့ရခြင်းဆိုတဲ့အကျိုးရှိရတာပဲ။စင်ကြဲခြင်းပေးကမ်းခြင်းလှူဒန်းခြင်းဆိုတဲ့အကြောင်းမရှိဘူးဆိုတော့ရခြင်းဆိုတဲ့အကျိုးကလည်းမရှိတော့ဒါကြောင့်မပေးလှူကမွဲပြားကြလှူမပေါ်ကြွယ်သည်မလှူမတန်းဆင်းရဲလန့်လှူဒန်းချမ်းသာသည်မပေးဘူးဆိုလို့ရှိရင်ရခြင်းဆိုတဲ့အကျိုးမရှိတော့ဆင်းရဲတာပေါ့ပေးကမ်းတယ်လှူဒန်းတယ်ဆိုတော့ဒီအကြောင်းကြည့်နေတော့ရခြင်းဆိုတဲ့အကျိုးဖြစ်ပေါ်လာတယ်အဲ့ဒါချမ်းသာတယ်ပေါ့မလူမတန်ဆင်းရဲလန့်လှူဒန်းချမ်းသာသည်ချမ်းသာသူမှာစင်မကွာမင်္ဂလာရှိပေသည်ဆိုမပေးလူကမွဲပြားကြလူမပေါ်ကြွယ်သည်မပေးလူကမွဲပြားကြလူမပေါ်ကြွယ်သည်ဆိုမလူမတန်းဆ
sin ye lan lu dan chan da di ma lu ma dan sin ye lan lu dan chan da di Chandaduma Simagwa Mingala Shivedi Chandaduma Simagwa Mingala Shivedi ဒါကြောင့်မေဖရာလောင်းမြတ်ပါရမီ7ပါးဖြည့်တဲ့အခါကျတော့အစဆုံးအနေနဲ့ဒါနပါရမီစဖြည့်ရတာဒါနပါရမီစဖြည့်တဲ့အခါကျတော့ဘဝတိုင်းဘဝတိုင်းမှာစီစဉ်ဥစ္စာပြီးပြီးဆုံးဆုံးဖြည့်တော့တခြားပါရမီတွေလည်းပဲသီလပါရမီနိက္ခမပါရမီစိုက်တဲ့ပါရမီတွေလည်းပဲ ဖြစ်နိုင်မှုအခွင့်သာလာတော့ဒါနပါရမီမှမဖြည့်ဘူးဆိုလို့ရှိရင်သန္တရာထဲမှာပြည့်ပြည့်စုံစုံမရှိတော့တခြားပါရမီတွေကိုလည်းပဲဖြည့်နိုင်မှုရခဲရင်သွားတယ်ဒါကြောင့်မလို့ဒါနပါရမီအရင်ဖြည့်ရတယ်တစ်စုံတစ်ခု ပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်ပြုလုပ်ဖို့ရနေရာရှာရတယ်။ကြောင်းဆောက်ခြင်းနဲ့ဆိုကြောင်းဆောက်ဖို့ရမြေနေရာရှာရတယ်။အိမ်ဆောက်ခြင်းနဲ့ဆိုအိမ်ဆောက်ဖို့ရမြေနေရာရှာရတယ်။နေရာဒီဟုသောတရားရှိမှကြောင်းဆောက်လို့အိမ်ဆောက်လို့ရတယ်။ထို့တူပဲယုံဆောက်ခြင်းနဲ့ကုမ္ပဏီတည်တည်ခြင်းနဲ့အစိုက်တွေဘာပဲလုပ်လို့ ပထမဦးဆုံးတရားဖြစ်တဲ့နေရာရှာရအဲ့ဒီနေရာရမှသူသက်ဆိုင်ရာအလုပ်လုပ်ဖြစ်တယ်ဒါကြောင့်နေရာအရေးကြီးတယ်အဲ့ဒီတီနေရာဟာဒါနကမြေကြီးနဲ့တူတယ်တဲ့တီနေရာအဖြစ်ဖြင့်ဒါနကမြေကြီးနဲ့တူတယ်တဲ့ အလုံးသောကုသိုလ်ရဲ့တရားပဲတဲ့စီစဉ်ဥစ္စာတို့ရဲ့တရားပဲတဲ့ဒါနနာမသုခာနာနိဒါနာတမ္ပတ္တိနာမူလံဘောဂာနာပဋိဋ္ဌာတဲ့ဒါနနာမစဉ္ကြေပေကံလှူဒန်းခြင်းသည်မြည်သည် ทุกขานาชันตาโรอิณีฑานาอจองเปติเปกันตุฑานะหาชันตาจึงแห่งอจองเหมะตัมปัตตินาสีสิ่งองค์สารโรอิมูลังอเมอยินเปติสีสิ่งองค์สารยะจองเป็นมาอจองเตยะเวะเตฑานะหุบหลอดละเตยหุบดาบ่ ตัมปัตตินามูลาสีสิ่งองค์สารโดยมูลาอเมยินเมรีโบกานังปฏิฏฐาโบกานังสีสิ่งองค์สารโดยปฏิฏฐาตียาเวรีเตสัญเจเปกะหลุดันเจหาสีสิ่งองค์สารโดยตียาเวเตดานะสิบีဆိုလို့ရှင်စီစိန်ဥစ္စာတွေဒီဒါနဘောအခြေတည်ပြီးတော့ ရရှိလာတဲ့အတားကြောင့်မလို့ဒီဌာနဟာစီစဉ်ဥစ္စာတို့ရဲ့တရားပဲပရလောကေဌာနတရိသောအဝတ္တယောနတ္ထိဌာနတရိတာပဋိဌာနတ္ထိ
paralogi damalon bawa ma le be de dana tri do dana nen tu do awotayo mi ya di natthi ma shi de nabwa nabwa re atwa le be di bawa ga pyu de dana re ha akang so mi ya re be de dana ne tu de mi ya ma shi bu so da dana ha mi ya a ni ne akang so mi ya be เอมตัปปนาเวเนาะดานะอมียะบีဆိုလို့ရှင်စည်းစိမ်ချမ်းသာအနေနဲ့လဲခံစားနိုင်တဲ့ကုသိုလ်တွေလဲဘယ်ကုသိုလ်မျိုးမဆိုကုသိုလ်ဘယ်ကုသိုလ်မျိုးမဆိုပြုနိုင်တယ်။မီးရပဲ။ဒါကြောင့်ကျန်ကန်ကဆိုတယ်။ဒါနကမီးရအနေနဲ့ဆိုရင်တည်ဟာသနာပလင်နဲ့တူတယ်။တည်ဟာသနာပလင်နဲ့တူတယ်။ရှင်မယေမြာအသုံးပြုတဲ့ခြင်သေးခံနဲ့ပလင်ခြင်သေးယုတ်ခံနဲ့ပလင်မို့တည်ဟာသနာပလင်ခေါ်တယ်။အဲ့တ
တရားဓမ္မတွေလည်းပဲမှန်မှန်ကန်ကန်ဆုံးပြတ်နိုင်တယ်။သီဟာသနာပလင်အမိရလို့အဲ့ဒီတိုင်းပဲတဲ့ဒါနဆိုတဲ့အမိရပြီဆိုလို့ရှိရင်ဘာမဆိုမိမိလှုပ်လို့ရာကုသိုလ်လုပ်ငန်းတွေလုပ်နိုင်တယ်တဲ့ဒါကြောင့်မိယာအနေနဲ့ဆိုဒါနကသီဟာသနာပလင်နဲ့တူတယ် นาวดานะตริตาดานะเนี่ยดูတော့ปฏิฐาตียาสินัตถิไม่ရှိတဲ့ခုဘဝနောက်ဘဝနောက်ဘဝတွေအတွက်အဲပဲဒါနနဲ့ดูတဲ့တียาမှီယာမရှိဘူးတဲ့တียาမရှိဘူးဒါကြောင့်ဒါနကဘာနဲ့ดูတယ်လဲဆိုတော့ ปฐวีตริตาเตียาอนิเนะဆိုလို့ရှိရင်ဒါနကမြေကြီးနဲ့တူတယ်မြေကြီးတည်းဟူသောတရားရပြီဆိုအဲ့ဒီပုံမှာဘာမဆိုလုပ်လို့ရခုနပြောသလိုကြောင်းဆောက်လို့လဲရအိမ်ဆောက်လို့လဲရတဲ့ဆိုင်တယ်လို့လဲရတဲ့ကုမ္ပဏီထောင်လို့လဲရရုံလို့လဲရတယ်အဲ့ဒါလိုပဲ ဒါနဒီဟူသောတရားရှိပြီဆိုလို့ရှိရင်တော့စီစဉ်ဥစ္စာပြည့်စုံနေပြီမို့မိမိလှုပ်လို့ရကောင်းမှုကုသိုလ်တွေပါမဆိုလှုပ်လို့ရပြီ။ဒါနတရိတာဒါနနဲ့သူတော့ပဋိဌာတရားသည်နတ္တိမရှိဘုရားလောကေ။ဒါကြောင့်ချမ်းသာခြင်းဤအကြောင်းရင်းလည်းဟုတ် စည်းစိမ်ဥစ္စာပြည့်စုံခြင်းရဲ့အကြောင်းရင်းလည်းဟုတ်ကောင်းသောတရားလည်းဖြစ်တဲ့ဒီဒါနဟာတတ္တဝတိုင်းတတ္တဝတိုင်းစွမ်းနိုင်သမျှပြုရမယ်ပြုစင်တယ်ဒီလိုပြုမှပဲတဘောရတဲ့တဘောအစင်မြင့်ပြီးတော့ပြည့်ပြည့်စုံစုံဖြစ်မဲ့တဲ့ ရှိရသိဒ္ဓထဘုရားလက်ထက်ကတကြွယ်တယောက်ပစ္စည်းတော်တော်ပြည့်စုံပြည့်စုံဆုံးရှိတာပေါ့လေအဲ့ဒီပုဂ္ဂိုလ်ကသူဒီဘဝမှာပြည့်စုံနေတာဟာရှင်ရှင်ဘဝကဒါနပြုခဲ့လို့ပဲလို့ဆင်ញံနှလုံးသွင်းမိပြီးတော့ ဒါနဒီဟူသောကုသိုလ်ကံကြောင့်ရရှိတဲ့ကောင်းကျိုးချမ်းသာကိုယုံကြည်တော့သိဒ္ဓထဖျားမြတ်စွာဘုရားနဲ့တကွတန်ခါတော်များမကြာခဏဆွမ်းခွန့်လှူတယ်တခါတခါအထူးတလီဆွမ်းလှူတယ်အဲ့ဒါလိုလှူတာနဲ့အဲသူကတော့အဘိနံဒေတိဆိုတဲ့စကားနဲ့ လျော်ညီတဲ့ပုဂ္ဂိုလ်နဲ့တူပါတယ်အဘိနံမပြတ်ဒေတိပေးလှူတယ်
မပြတ်ပေးလူတယ်ဆိုတာအလှရေစက်လက်နဲ့မကွာပေါ့အဲ့ဒီလိုလှူတယ်အဲ့ဒီတကြွယ်ကွယ်လွန်တဲ့အခါကျတော့နတ်ပြည်6ထပ်မှာ6ထပ်လုံးမဲ့တထပ်ပြီးတထပ်တထပ်ပြီးတထပ်နတ်စည်းစိမ်ခံစားရလူပြည်ပြန်ပြီးတော့လူဖြစ်ပြန်တဲ့အခါလည်းပဲလူစည်းစိမ်ချမ်းသာကြွယ်ဝချမ်းသာတဲ့ပုဂ္ဂိုလ်ပဲဖြစ်ပြီးတော့စည်းစိမ်ချမ်းသာတွေခံစားရတယ်ဒါကြောင့်ဒါနနာမသမ္ပတ္တိနာမူလံသမ္ပတ္တိနာစည်းစိမ်ချမ်းသာတို့ဤမူလံအမည်ရမယ်ဘောဂနာစည်းစိမ်ဥစ္စာတို့ဤပဋိဌာတရားပဲဒါကြောင့်ဒါနပြုတယ်ဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ကတော့သိကြပြီမစင်ရတော့ဘူးသန္ဓရာထဲမှာမပေမပန်းချမ်းချမ်းသာသာသူသွားရတော့မယ်ဒါသိကြအခုလိုအာယုံစွမ်းနေစွမ်းညံ့နေအဖျော်ရမကားကိုတကယ်အထူးပြုတဲ့ဒါနစေတနာအထူးပြုတဲ့ယုံကြည်မှုနဲ့လှူဒါန်းတယ်ဆိုတာတော့ပြောเสียမလို့တော့ပြောเสียမလို့တော့ဘူးဆိုပေမဲ့ပြောเสียလူရာတော့နည်းနည်းလူရာတော့ရှိသေးတယ်ဘာလူရာလဲဆိုတော့လူတဲ့ပုဂ္ဂိုလ်ရဲ့စေတနာဒုသရာဒုကပြောเสียမရှိပေမဲ့အလှကံပုဂ္ဂိုလ်ဘက်ကတတိထားဖို့လိုတယ်ဗောအလှကံပုဂ္ဂိုလ်ဘက်ကတတိထားဖို့ကသူ့အလှအကျိုးများအောင်သူ့အလှကိုငါတို့စားတိုက်သုံးတိုက်အောင်ငါတို့ပေါ်ပေါ်ရော့ရော့အမှတ်တမဲ့နေလို့မဖြစ်ဘူးတို့အကျင့်မြဲဖြစ်တဲ့သီလအကျင့်တမာရီအကျင့်ပညာအကျင့်ကိုပို့ပြီးတော့ကြိုးကြိုးစားစားတို့ပြီးကျင့်မှဖြစ်မယ်လို့အဲ့လိုတတိချီပြီးကြိုးစားကျင့်ကြံမှုလိုတယ်အဲ့လိုဆိုလို့ရှိရင်အလူကံပုဂ္ဂိုလ်ဘက်ကလည်းမလူခင်လူစေလူပြီးအချိန်သုံးမျိုးမှစေရနာအာကောင်းခြင်းဆိုရဲအင်္ဂါသုံးပါးနဲ့ပြည့်စုံတယ်အဲ့လူတဲ့ပုဂ္ဂိုလ်ဘက်ကလည်းပဲမလူခင်လူစေလူပြီးအချိန်သုံးမျိုးမှစေတနာထက်သာအာကောင်းပြီးကြည်လင်ရှင်လဝမ္မန္တတာဖြစ်နေရမယ်ဆိုတဲ့အင်္ဂါသုံးပါးနဲ့ညီတယ်အလူကံပုဂ္ဂိုလ်ကလည်းပဲသီလသမာဓိပညာအကျင့်တရားတွေကျူးကျူးဆာဆာကျင့်ကြံပွားများထားတော့လောဘကင်းသလောက်ကင်းနေတယ်ဒေါသကင်းသလောက်ကင်းနေတယ်မောဟကင်းသလောက်ကင်းနေတယ်သီလမြေဩဇာသမာဓိမြေဩဇာပညာမြေဩဇာရှိနေတဲ့စိတ်အစဉ်မှာလောဘဒေါသမောဟဆိုတဲ့ကိလေသာအငြိအကြေးအမတန်နှဲပါတော့ဖြူစင်တဲ့စိတ်အစဉ်မဲ့အဖြစ်များတဲ့အတွက်အလူကံပုဂ္ဂိုလ်ပြည့်စုံရမယ့်အင်္ဂါသုံးပါးနဲ့ပြည့်စုံတယ်လူကံပုဂ္ဂိုလ်ဟာလောဘကင်းရမယ်သို့မဟုတ်ကင်းအောင်ကျင့်ကြံနေရဒေါသကင်းရမယ်သို့မဟုတ်ကင်းအောင်ကျင့်ကြံနေရမောဟကင်းရမယ်သို့မဟုတ်ကင်းအောင်ကျင့်ကြံနေရမယ်ဆိုတဲ့အင်္ဂါသုံးပါးနဲ့ပြည့်စုံအဲ့ဒါလို့ဆိုတော့ဒီဒါနဟာကြီးမားတဲ့အကျိုးကိုမပေးเสียမရှိတော့ဘူးဒီလိုအလူရှင်ဘက်ကအင်္ဂါသုံးပါးလူကံပုဂ္ဂိုလ်ဘက်ကအင်္ဂါသုံးပါးပေါင်းတော့အင်္ဂါ6ပါးနဲ့ပြည့်စုံတဲ့ဒါနအဲ့ဒီဒါနကြောင်ရရှိတဲ့အကျိုးတရားဟာသမုဒ္ဒရာတဲကရေကိုအိုးနဲ့ပုံးနဲ့ခွနဲ့ခတ်ပြီးတော့ဘယ်နှအိုးဘယ်နှပုံးဘယ်နှခွက်ရှိတယ်လို့ရေတွက်တဲ့အခါမှာမရေသာမတွက်သာအရေအတွက်အတိုင်းတာပမာဏကိုလွန်းအောင်များပြားသလိုဒီဒါနကြောင်ရရှိတဲ့အကျိုးတရားဟာလည်းပဲမရေသာမတွက်သာပမာဏအတိုင်းတာပမာဏလွန်အောင်ကြီးမားတဲ့အကျိုးကိုရသည်ဒါကြောင့်စီစဉ်ဥစ္စာဘလောက်ရမယ်လို့ကိုပြောလို့ကိုပြောဖို့ကိုပြောလို့ကိုမဖြစ်တော့ဘူးပမာဏအတိုင်းတာပမာဏလွန်အောင်အကျိုးတရားရမယ်အဲ့ဒီအကျိုးတွေကအကောင်းဆုံးအကျိုးကတော့
Lokottara ajo phit de sin yai khat de ngain chin so de nibban chan da ajo di ajo ko ya bu ga do a ye chi song me da ja ma lo di ka ni pi ywa de swan dana kaung mu phyo yi ma ga dana kaung mu jiang dana kaung mu ye mi se yin asai do parita dana kaung mu jiang mi le ba de de Mobi jauh mi, pegoh jauh mi elu, lembal mi elu sura kainganeh tabohsi rabo, kainganeh tabohsi de, cebianeh tabohsi de, kauno dia apa tabohsi de. Tuma lembal be, nawa gama elu de sura gale berita elu be, lu ya ya gu ya zinai ne berita elu pi de tu, di kene ပြုရတဲ့ဒေတာနာကောင်းမှုဟာသန္တရာထဲမှာတော့စီစဉ်ဥစ္စာအနေနဲ့ဘာမှမလိုရအောင်အကျိုးပေးနိုင်တဲ့ဌာနကောင်းမှုပဲသန္တရာထဲမှာလိုရာမရှိအောင်အကျိုးပေးနိုင်တာတဲ့ပို့ပြီးတော့လိုအပ်တာကတော့သန္တရာကိုဆင်းရဲကလွတ်မြောက်ခြင်းဆိုတဲ့နိဗ္ဗာန်ချမ်းသာအကျိုးကိုရဖို့ပဲ အဲ့ဒါလိုရဖို့ရအတွက်မျိုးစေ့ချတဲ့အနေနဲ့ဒီဒါနပြန်ပြန်ဆင်ញင်မိတိုင်းဆင်ញင်မိတိုင်းဆင်ញင်တဲ့စိတ်ကိုလည်းဆင်ញင်နေဆင်ញင်နေလို့ရှုမှတ်ရအောင်ဆင်ញင်မိလို့ဝမ်းသာပြန်လို့ဝမ်းသာတယ်ဝမ်းသာတယ်လို့ရှုမှတ်ရအောင်နှစ်သက်တော့နှစ်သိမ့်နေနှစ်သိမ့်နေလို့ရှုမှတ်ရအောင်အဲ့လိုရှုမှတ်လို့ရှိရင်ဆင်ញင်တဲ့စိတ်နန္တရားရဲ့ အနိစ္စဒုက္ခအနတ္တသဘောသိနိုင်တဲ့မမြဲခြင်းရဲ့ပုဂ္ဂိုလ်သတ္တဝါမှုတဲ့သဘောသိနိုင်တယ်ထို့အတူပဲဝမ်းမြောက်တဲ့ဝမ်းသာတဲ့နှစ်သက်မှုပီတိတို့ရဲ့အနိစ္စဒုက္ခအနတ္တမမြဲခြင်းရဲ့ပုဂ္ဂိုလ်သတ္တဝါမှုဆိုတဲ့သဘောတွေသိနိုင်တယ်ဝိပဿနာဉာဏ်နေအဲ့ဒီဝိပဿနာဉာဏ်နေထက်ထက်တန်တန်ဖြစ်လို့ရှိရင်တော့မဲ့ညာဖူညာတိ ဒီဌာနကတွန်းပြီးတော့ပို့နိုင်တာပဲဒါကြောင့်အဲ့ဒီအထိဒီမှန်ရဌာနဆင်ခြင်းပီတိဝင်သူဝင်ရှုရမည်ဆင်ခြင်းမိရင်လည်းဆင်ခြင်းတဲ့စိတ်ကိုဆင်ခြင်းနေဆင်ခြင်းနေလို့ရှုဆင်ခြင်းနေဆင်ခြင်းနေလို့ရှုတခါဆင်ခြင်းလို့မှုနှစ်သက်မှုဝမ်းသာမှုတွေဖြစ်ပြန်လဲနှစ်သက်တဲ့နှစ်သက်တဲ့ วันตาเรวันตาเรนิดใดเนี่ยนิดใดเนี่ยจินัตเตจินัตเตอายะเรอายะเรပြောတယ်ပြောတယ်ရှုအဲ့ဒါစိတ်တဏှုပဒနာတတိပဌံဓမ္မနုပဒနာတတိပဌံလည်းဖြစ်တယ်အဲ့ဒါလို့ရှုခြင်းအပြင်အဲ့ဒီစိတ်နန္တရားတွေရဲ့အနိစ္စဒုက္ခအနတ္တဟောခုဖြစ်ပြီးခုပြည့်သွားတာပါလားခုနောက်တစ်ခုဖြစ်လာပြန်ပြီပြည့်သွားပြန်ပြီနောက်စိတ်ဖြစ်လာပြန်ပြီပျောက်သွားပြန်ပြီ အဲ့လိုတည်တဲ့အခါကျတော့တခုမှအမြဲတည်နေတာမရှိဘူးဖြည့်ကြည့်ပြည့်ကြည့်နေမှမြဲတဲ့သဘောတွေပဲလို့အနိစ္စသိတယ်အနိစ္စမြင်ဒုက္ခထင်အနတ္တလည်းမြင်လေသည်မမြဲတဲ့သဘောတွေ့ပြီဆိုလို့ချင်းအိုးမမြဲတဲ့တရားတွေဆင်းရဲတယ်တဖြုတ်ဖြုတ်တဖြုတ်ဖြုတ်တဖြည့်ဖြည့်နဲ့မပြတ်မစဲတဲတဲတဲဖြည့်ကြည့်ပြည့်ကြည့်နေဖြစ်နေတာပဲ ဒီတန်ခိုင်မြဲတယ်ရေလို့တခုမှမရှိပါပဲလားဆင်းရဲတယ်ဒါကြောင့်မလို့မိမိတို့ထင်တယ်လို့အမြဲတည်နေတဲ့ပုဂ္ဂိုလ်ရဲ့တတ္တဝါရဲ့ငါရဲ့သူရဲ့လို့မရှိပါလားအစဉ်မျှသာဖြစ်တဲ့ရုပ်အစဉ်နာမ်အစဉ်မျှသာပါလားလို့အနတ္တကိုလည်းသွားပြီးတော့သိတယ်အဲဒီလိုသိပြီဆိုလို့ရှိရင်အမတန်ရှင်းလင်းတဲ့ဝိပဿနာဉာဏ်ပဲ အဲ့ဒီဝိပဿနာဉာဏ်ဟာဆက်တာရှုမဲ့ဆိုလို့ရှိရင်တဖြည်းတည်းတဖြည်းပိုးပြီးရှင်းနေရှင်းနေလာပြီးတော့ဝိပဿနာဉာဏ်နဲ့တဆင်းနဲ့တဆင်းရေးကျက်နိုင်တယ်ဒါနာဆင်ခြင်းပီတိဝင်သူဝင်ရှုရမည်သီလဆင်ခြင်းပီတိဝင်သူဝင်ရှုရမည်ထို့အတူပဲမိမိအားထုတ်တဲ့ဘာဝနာကိုပြန်ဆင်ခြင်းပြီးလဲဆင်ခြင်းစိတ်ရှုနိုင်တယ်
ဘာဝနာတရားအားထုတ်မိလို့မလို့ပြောနေတဲ့ဝန္တာနေတဲ့ဆိုတော့ပြောတဲ့ဝန္တာတဲ့စိတ်ကိုရှုထပ်ပြီးတော့ဝိပဿနာကုသိုလ်ဖြစ်တယ်ဘာဝနာဆင်ခြင်ပီတိဝင်သူဝင်ရှုရမည်သူမရှုလင်းငါကောင်းထင်ခင်မင်းဆွဲလန်းသည် မိမိလှူတာဆင်ခြင်မိလို့မလို့ဆင်ခြင်နေဆင်ခြင်နေလို့မရှုမိဘူးဝန်တာတယ်ဝန်တာလို့ဝန်တာတယ်ဝန်တာတယ်ပီတိဖြစ်လို့ပီတိဖြစ်တယ်နှစ်သိမ့်နေနှစ်သိမ့်နေလို့မရှုမိဘူးဆိုလို့ရှိရင်ငါလှူတဲ့ပုဂ္ဂိုလ်ပဲငါ့ဘို့လှူနိုင်တာပဲအဲ့ဒါလို့ငါဆိုတဲ့ပုဂ္ဂိုလ်တ္တဝါကြီးဉာဏ်နဲ့မှတွေ့လာတတ်တယ် အဲ့တော့လှူတယ်ဆိုတာဒါနစေတနာသူကပဒါနလှူဖို့ရအတွက်လှုံ့ဆော်တဲ့စေဆော်တဲ့စေတနာခေါ်တဲ့ဒီစိတ်တော်လေးမရှိရင်မလှူပြဘူးသူရှိလို့တာလှူပြတာဒါကြောင့်မလို့လှူတယ်ဆိုတာစေတနာကိုပြောတယ်စေတနာဒါနဝတ္ထုဒါနအဲ့ဒီ လူလိုတဲ့လူဘုစလုံးဆိုတဲ့စိတ်ဆိုတဲ့စေတနာလေးကြောင့်မိမိရှိတဲ့ဝတ္ထုပစ္စည်းကိုလှူပြစ်တယ်အဲဝတ္ထုပစ္စည်းကိုလှူတဲ့အခါကျဝတ္ထုဒါနတဲ့ဝတ္ထုဒါနတဲ့စေတနာဒါနကဘိုးအရေးကြီးတယ်အခုကဲမှာလူလိုတဲ့စေတနာမပါဘဲနဲ့ အကြောင်းကြောင်းကြောင့်30 30 30 40 ဆိုတဲ့အလူဝတ္ထုတွေမလူရဘူးလားလူရတယ်အဲ့ဒါစေတနာဒါနဖြစ်ခဲ့လားဝတ္ထုဒါနပဲဖြစ်တာပဲဟုတ်တယ်မဟုတ်လားအဲ့တော့အကျိုးကြီးမလားအကျိုးသေးမလားအကျိုးသေးမယ်ဗောဝတ္ထုဒါနပဲစေတနာဒါနကအရေးကြီးတာဒီတော့ လှူလို့တဲ့စိတ်ကလေးနဲ့လှူတဲ့အခါမှာဖြစ်ပေါ်တဲ့စိတ်ကလေးပဲဒါကိုပဲငါလို့သွားဆွဲတတ်တယ်တဲ့ငါလှူလိုက်တယ်ဟဲ့ငါလှူလိုက်တယ်ဟဲ့လို့ပုဂ္ဂိုလ်တ္တဝါအနေနဲ့စိတ်ခေါ်တဲ့နန္တရားကိုသွဲဆွဆွဲလာတက္ကာယဒိဋ္ဌိတက္ကာယတကယ်ထင်ရှားရှိနေတဲ့လှူလို့တဲ့စေတနာလှူအောင်လှုပ်ဆောင်ပေးတဲ့စေတနာလှူစေအခါမှာဖြစ်တဲ့လှူတဲ့စိတ်အဲ့ဒါကိုပဲ စိတ်စေတနာနန္တရားမျှလို့သဘောမပေါက်ဘဲနဲ့ငါလို့သွားတက်လိုက်တာငါလှူလိုက်တာငါလှူလိုက်တာပုဂ္ဂိုလ်တ္တဝါအနေနဲ့သွားတွေ့တယ်အဲ့ဒီခါကျတော့အဲ့ဒီငါကဒီလိုပဲလှူရအောင်နောက်ဘဝတွေမှာလဲငါပစ္စည်းဥစ္စာတွေရခြင်းနဲ့ဆိုတဲ့လောဘဖြစ်လာလောဘဝင်လာတခါငါ ငါကိုငါကိုလည်းပြန်ပြီးတော့ဒီလိုလှူရတဲ့အတွက်ချမ်းချမ်းသာသာနေရပါလို့ဤစသည်ဖြင့်ခင်မင်းတွေ့တာတဲ့သဘောဝင်လာတယ်တခါငါမို့လူနိုင်တာသူများတွေငါလောက်မလူနိုင်ဘူးလို့မာနာလဲဝင်လာတတ်တယ်မရှုလို့ဒါကြောင့်ဒါနဆင်ခြင်ပီတိဝင်သူဝင်ရှုရမည် သူမရှိလေငါကောင်းထင်ခင်မင်းဆွဲလန်းသည်ငါကောင်းထင်ဆိုတဲ့တက္ကရာဒိဋ္ဌိဝင်လာပြီဆိုလို့ရှိရင်တော့ခင်မင်းဆွဲလန်းတဲ့လောဘကိလေသာလည်းဖြစ်နိုင်တာပဲစိတ်ဆုစိတ်ပြတ်တဲ့ဒေါသကိလေသာလည်းဖြစ်နိုင်တာပဲ သူမရှိလေငါကောင်းထင်ခင်မင်းဆွဲလန်းသည် ရှုမိလိုက်လင်းယုံနာမြင်ထို့ပြင်ကြောင်းသည်သည်ဆင်ញင်းနေဆင်ញင်းနေလို့ရှုမိတယ်ဝန်တာတယ်ဝန်တာတယ်လို့ရှုမိတယ်နှစ်သိမ့်နေနှစ်သိမ့်နေအားရတယ်အားရတယ်ဂျင်နတ်တယ်ဂျင်နတ်တယ်လို့ရှုမိတယ်ဆိုလို့ရှိရင်အရှုကဆင်ញင်စိတ်ဝန်တာစိတ်နှစ်သိမ့်စိတ်ကတခြားအဲ့ဒီစိတ်တွေကိုရှုလိုက်တဲ့
ရှုတဲ့စိတ်ကတခြား။ဟောဒါတွေစိတ်တွေပဲလို့တခြားစီအနေနဲ့မြင်လာတယ်။စိတ်တဘောတွေပဲလို့မြင်လာပြီဆိုလို့ရှိရင်စိတ်တဘာဝကိုစိတ်တဘာဝအတိုင်းမြင်ရင်ပုဂ္ဂိုလ်တ attva ငါလို့မထင်တော့စိတ်တဘာဝကိုစိတ်တဘာဝမျှလို့မမြင်ဘူးရုပ်တဘာဝကိုရုပ်တဘာဝမျှလို့မမြင်ဘူးဆိုရင်တော့ပုဂ္ဂိုလ်တ attva လို့ထင်လာတယ်အဲဒါလို့ပုဂ္ဂိုလ်တ attva လို့ထင်လာပြီဆိုလို့ရှိရင်တော့ဘာဖြစ်မလဲတကယ်ဒိဋ္ဌိအတ္တဒိဋ္ဌိဖြစ်နေပြီဟုတ်လားအဲ့ဒါလို့ဖြစ်နေပြီဆိုလို့ရှိရင်တော့နောက်ထပ်ဆက်ပြီးဘာတွေလာနိုင်သလဲဘာတွေဖြစ်နိုင်လဲကိလေသာတွေဖြစ်နိုင်တယ်ဟုတ်ကဲ့လားဆိုယုံနံတဘာဝကိုတဘာဝမျှသာဟုပိုင်မိုင်ချာကြာတိယမိယုံနံတဘာဝကိုတဘာဝမျှသာဟုပိုင်မိုင်ချာကြာတိယမိဆိုไหมไหมชาจาไม่ติเล่นไหมไหมชาจาไม่ติเล่นปุคคตัตวะงาหุถิมมาติงาหุถิมมาติไหมไหมชาจาไม่ติเล่นไหมไหมชาจาไม่ติเล่นปุคคตัตวะงาหุถิมมาติงาหุถิมมาติโซตัตตวะงาหุถิมาลิงปุคคตัตตวะงาหุถิมาลิงตัมเมสิกสุตัมเมสิกสุกิเลสาตยาสุรุผิดบวาติกิเลสาตยาสุรุผิดบวาติตัมเมสิกสุตัมเมสิกสุกิเลสาตยาสุรุผิดบวาติกิเลสาตยาสุรุผิดบวาติปุคคตัตตวะงาหุถิมาลิงงาหุถิมาลิงตัมเมสิกสุตัมเมสิกสุกิเลสาตยาสุรุผิดบวาติသာတရားစုတို့ဖြစ်ပွားလင်သာတရားစုတို့ဖြစ်ပွားလင်ဆင်းရဲများသည်ဆင်းရဲများသည်ဣလေသာတရားစုတို့ဖြစ်ပွားလင်ဆင်းရဲများသည်ဆင်းရဲများသည်ယုံနံတဘာဝကိုယုံနံတဘာဝကိုတဘာဝမြတ်သာဟုတဘာဝမြတ်သာဟုခုနစကလုံးလေးကြံနေရအမှန်အတိုင်းပိုင်းပိုင်းခြားခြားသိရမည်အမှန်အတိုင်းခြားခြားသိရမည်ယုံနံတဘာဝကိုယုံနံတဘာဝကိုတဘာဝမြတ်သာဟုတဘာဝ
မှအတိုင်းပိုင်းပိုင်းခြားကြအတိရမိပိုင်းပိုင်းခြားကြမသိလင်ပုဂ္ဂိုလ်တတ္တဝါငါဟုထင်မှသည်ပုဂ္ဂိုလ်တတ္တဝါငါဟုထင်မှလင်တမ်းမဲ့စိတ်ဆိုကိလေသာတရားစုတို့ဖြစ်ပွားသည်ကိလေသာတရားစုတို့ဖြစ်ပွားလျင်ဆင်းရဲများသည်ဆိုချမ်းသာအောင်ပါလို့ယုံနံတဘာဝကိုတဘာဝမျှသာဟုသိအောင်ရှိရမည်ဟုတ်ကဲ့လားဆိုယုံနံတဘာဝကိုတဘာဝမျှသာဟုအမှန်တိုင်းပိုင်းပိုင်းခြားကြသိရမည်သိအောင်ရှုရမည်ရှုမှတည်ငြိမ်သည်တည်ငြိမ်မှသိသည်သိအောင်ရှုရမည်ရှုမှတည်ငြိမ်သည်တည်ငြိမ်မှသိသည်သိမှกิเลสาငြိမ်သည်ကိလေသာငြိမ့်မှဆင်းရဲငြိမ့်သည်ဆိုသံသာရသည်ဆိုသင်ခြင်းပီတိဝေသုပင်ရှုရမည်ဆိုသီလသင်ခြင်း
ဝနာဆင်ခြင်သူမရှုလင်ငါကောင်းထင်ခင်မင်းဆွဲလန်းသည်ဆိုจุมิไลลิงยุคนันเมนโทเปญจองติติโทเปญจองติจองติติဆိုတာအကြောင်းကျိုးသိတယ်လို့ဆိုလိုတယ်จุมิไลลิงจุมิไลลิงยุคนันเมนโทเปญจองติติโทเปญจองติสุยุคนั้นจ้องหมะยุคนั้นจ้องหมะตีเหลกาตีเหลกาสุละโตฏามีสุละโตฏามีสุမမြဲခြင်းရဲ့ငါမဆွဲဉာဏ်တည်းရှင်တော်သည်မမြဲခြင်းရဲ့ငါမဆွဲဉာဏ်တည်းရှင်တော်သည်ယုတ်နံမြင်ဆိုတာနာမရူပပြိစေရာညာထို့ပြင်ကြောင်းသိသည်ဆိုတာပစ္စယပြိဂဟာညာအကျိုးအကြောင်းသိတာအကြောင်းကြောင့်အကျိုးဖြစ်တာသိတာမမြဲခြင်းရဲ့ငါမဆွဲညာနဲ့လင်တော့သည်ညာနဲ့ရှင်တော့သည်သမသနာညာမမြဲတဲ့သဘောတွေပဲအနိစ္စဆင်းရဲတဲ့သဘောတွေပဲဒုက္ခပုဂ္ဂိုလ်တ attva ငါမဟုတ်ဘူးအနတ္တသဘောတွေပဲလို့အဲလိုသုံးသပ်ပြီးတော့သိတဲ့ပါမသနာညာပြန်ဆိုဒါနဆင်ခြင်းပီတိဝင်ဆိုဒီနေ့တလောက်ဆောင်ဘုတ်ကတော့မဆုံးသေးဘူးเนาะ
ဘယ်ညာအထိရောက်သွားတာဘာညာဘာညာပါသွားတော့နာမရူပပရိစ္ဆေရညာပစ္စယပရိဂဟညာသမထနာညာဟုတ်ကဲ့လားအဲ့ဒါကအခုဆောင်ဖို့အတိုင်းသိမှဖြစ်တာမသိရင်တော့နှုတ်ညာပါဇညာပဲဖြစ်တယ်မဟုတ်ဘူးလားကိုရိညာဟုတ်ပါမလားဟုတ်ဘူးအဲ့ဒီတိုင်းပဲဒီကနေ့လို့မွေးနေ့မင်္ဂလာကုသိုလ်တော်ဖြစ်ဖြစ်အာယုံဇာနေဇာညာနေဖြော်ရမကအစိုက်ဒီလှူဒန်းခြင်းကြောင်းမြေလှူဒန်းခြင်းကြောင်းလှူဒန်းခြင်းအထွေထွေရဝိဆယမွေအစိုက်ဟိဒီလှူဒန်းခြင်းဆိုတဲ့ဒါနကောင်းမှုတွေပြုစုတဲ့အခါမှာမိမိတို့ပြည့်စုံပြီးရင်မိမိတို့ဒါနကိုဆင်ញင်မိတာကတော့သိကြတာပဲအဲ့လိုဆင်ញင်မိတိုင်းဒါနလောက်တယ်မဖြစ်ပဲနဲ့အဲ့ဒီဒါနကိုဘာဝနာအဖြစ်ပြောင်းနိုင်အောင်ဟုတ်ကဲ့လားပြောင်းတာလားအဲပြောင်းနိုင်အောင်ဒါနကိုဆင်ញင်မိလို့ဆင်ញင်တဲ့စိတ်ဆင်ញင်လို့ဝမ်းမြောက်ဝမ်းသာဖြစ်တဲ့ပီတိစိတ်တွေကိုရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအပြင်ယုံဉာဏ်တို့ရဲ့တဘာဝအမှန်ကိုအမှန်သိတဲ့အမှန်တိုင်းဥပဒ္ဒတိတဲ့ဥပဒနာဉာဏ်မမြဲစေငါမစွဲဆိုတဲ့လက္ခဏာရေးသုံးပါးကိုထင်နဲ့သိတဲ့မြင်တဲ့ဉာဏ်ဒီဉာဏ်နဲ့စစ်နဲ့တဆင်ရင်တန်ပြီးတော့မဲ့ဉာဏ်ဖူဉာဏ်နဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။